ฮัลโหลอารมณ์ไม่มีกล้าบ้างสิบิวตี้ปานเนี่ยเนยคอสเมติกยูชาแนลเลยกันนี่จูซูไล่ไปเนาะทีนี้เปียๆไปจริงเนี่ยจองหยาเลยอ่ะจ้ะรอข้างซิมายี้ท่าได้ตามเลยป่ะเนาะซันครีมเนี่ยคอลลาเจนเสร็จๆหมู่ရှိมั้ยရှိไอ้อาจารย์นี่ก็อดุๆจิเหมือนป่ะเนาะซันครีมเนี่ยคอลลาเจนเนี่ยเสร็จๆหมู่ရှိล่ะไม่ရှိอูล่ะส่วนเนาะยาน้องพี่นี้บ้าโอ้ရှိတယ်ပေါ့เนาะဘာဖြစ်လို့ရှိရလဲဆိုတာလေးကိုတေးချာချာအသေးစိတ်လေးကိုဒီဗီဒီယိုလေးစုံးကန်ဒီမှာအသေးစိတ်လေးပြောပြပေးမယ်ပေါ့เนาะအဓိကခေါင်းစဉ်လေးကတော့ဆန်ခွင်နဲ့ကော်လာဂျင်အကြောင်းပေါ့เนาะဒါပေမဲ့တလက်စာလဲဆန်ခွင်အကြောင်းပြောရင်လက်စာနဲ့ပေါ့เนาะဒီဆန်ခွင်နဲ့အမဲဆက်ဆန်ခွင်နဲ့တင်းတိတ်ဆန်ခွင်နဲ့အသားညစ်တာပြီးတော့မှနောက်ဆုံးဆန်ခွင်နဲ့ကော်လာဂျင်အကြောင်းအဲ့လိုအစစ်စင်လေးလေးပြောပြပေးမယ်ပေါ့เนาะဒါကတော့နေပူရဲကိုထွက်နေရေပေါ့เนาะနေပူရဲကိုထွက်နေတယ်နေပူရဲကမှကြည့်နေရေနေကြောက်ကြီးထုံနေတယ်လားဒါပေမဲ့ဆန်းခွင်လိမ့်ထားတော့ကွာအစ်စေးပဲလေအစ်စေးဆိုရင်ဒါခဏတစ်ဖြုတ်ဝင်เนาะအကြာကြီးတော့မဟုတ်ဘူးအကြာကြီးတော့မဟုတ်ဘူးခဏတစ်ဖြုတ်ပဲခဏတစ်ဖြုတ်ပဲเนาะခဏတစ်ဖြုတ်ပါပဲအိုးဒီမှာ view တစ်ချက်ရှိုးလိုက်ဟိုးဘောပါတမ်းရှင်ဦးဆုံးဒီဆန်းခရင်နဲ့အမဲဆက်သူတို့နှစ်ယောက်ကသူတို့နှစ်ခုပါပေါ့နော်ဘယ်လိုမျိုးဆက်ဆက်နေလဲဆိုတာလေးကိုပြောပြပေးမယ်ပေါ့နော်လူမျိုးလဲဆိုလို့ရှိရင်ဒီဥမာပေါ့နော်ဒီအမဲဆက်တွေဝက်ချံထွက်ပြီးွားရေကွာဝက်ချံထွက်ပြီးတော့ကြံခဲ့တဲ့အမဲဆက်တွေရှိရဲ့အဲ့အမဲဆက်တွေကနေရောင်ထိရင်ပိုဆိုးစီတယ်အဲ့တော့နေရောင်ကလည်းမထီလို့လည်းမရဘူးလေဒီမီးအလင်းလိုပါလို့လည်းမထီလို့မရဘူးမထီလို့မဖြစ်တဲ့ဟာဆိုတော့ပေါ့အဲ့ဒါလေးကိုဘယ်လိုကာကွယ်မလဲဆိုရင်ဆန်းခရင်လိမ့်ပေးမယ်ဆန်းခရင်ကိုလိမ့်တဲ့အခါကျရင်လေသူ့ရဲ့ပမာဏဒီ2 finger method ပေါ့နော် 3 finger ထိလိမ့်လို့ရတယ်ကွာ 3 finger ဆိုရင်တော့လုံးဝပိုကောင်းတာပေါ့နော်ဒါပေမဲ့ 3 finger ကိုထူရခံစားရရင်တော့ 2 finger လောက်တော့လေအနည်းဆုံးလိမ့်ပေးပေါ့နော်အဲ့လိုမျိုးတိတိကျကျလိမ့်ပေးလို့ရှိရင်ဒီအမဲဆက်ကတိတိတတတတ်တာလာတဲ့အပြင်ကိုနေရောင်ကြောင့်အမဲဆက်တွေအဲ့လိုအမဲကြောင့်လိုဟာလေးထက်ကိုမထွက်တော့ဘူးပေါ့နော်ဒါကကြတော့ဒီဆန်းခရင်နဲ့အမဲဆက်အကြောင်းလေးပေါ့နော်နောက်ထပ်တစ်မျိုးကကြတော့ဆန်းခရင်နဲ့တင်းတိတ်တင်းတိတ်ဘာလို့ထွက်လဲဆိုရင် तू ကထွက်တဲ့ထွက်လေထွက်တာရှိတယ်ပေါ့နော်အကြောင်းကြီးကနှစ်ချက်ရှိတယ်တစ်ချက်ကကြတော့အဲ့လိုငငယ်ရွယ်ပေါ့နော်အဲ့လိုငငယ်ရွယ်မှာဆန်းခွင်မလိမ့်လို့အသက်ကြီးလာတော့တင်းတိတ်ထွက်တာဒါမှမဟုတ်နောက်တစ်ခါကျတော့သွေးသားရည်ပါကြောင်းထွက်တာပေါ့နော်ဘယ်လိုကြောင့်မဲထွက်ထွက်ကွာအဲ့နှစ်ခုလုံးအဲ့နှစ်မျိုးလုံးကိုကုသဖို့အတွက်ကောပြီးလို့ရှိရင်ထပ်ပြီးတော့မပွားလောက်အောင်ကာကွယ်ဖို့အတွက်ကောဆန်းခွင်ကိုမဖြစ်မနေလိမ့်ပေးဖို့လိုတယ်ပေါ့နော်အဲ့တော့ဒီဆန်းခွင်ကိုလည်းလိမ့်ပြီးဗီတာမင်စီပါတဲ့ product တစ်ခုခုကိုလည်းညဘက်မှာလိမ့်အဲ့လိုမျိုးဆိုရင်တင်းတိတ်ကလေတိတိတတနဲ့ပေါ့နော်အသားကိုလုံးဝမစားသွားဘဲနဲ့တိတိတတကိုတတပြောင်းပြီးမှင်းမိသွားစေနိုင်တယ်ပေါ့နော်အဲ့တော့ဆန်းခွင်နဲ့တင်းတိတ်ဆိုတာလည်းမရှိမဖြစ်အတွဲလေးပဲပေါ့နော်တင်းတိတ်ရှိရလူကဆန်းခွင်လိမ့်ကိုလိမ့်ရမယ်ပေါ့နော်နောက်တစ်ချက်ကလေအရန်ကိုအရေးကြီးတယ်အဲ့တစ်ချက်ကဘယ်လိုမျိုးလဲဆိုတော့က skin care ရေးတိချလုပ်တယ်ပြီးအဲ့လို exfoliate တွေဘာကြီးလဲတိချလုပ်တာပဲဒါပေမဲ့အသားကညစ်နေတယ်အသားကြည်လင်လားမလာဘူးလို့ခံစားနေရတယ်ဆိုလို့ရှိရင်လေအဓိကကဆန်းခရင်ကြောင့်ပဲတိလားအဲ့လိုမျိုးအသားညစ်တယ်လို့ခံစားနေရတဲ့သူတွေမေးကြည့်လိုက်မယ်ဆိုရင်ဆန်းခရင်လိမ့်လားဆိုရင်တချို့ကတော့မလိမ့်ဘူးတချို့ကလိမ့်တယ်လိမ့်ပေမဲ့ဘလို့နည်းတယ်လည်းတိလားညားလင်းလည်းယူရဲ့ခွန်းလည်းယူရဲ့ခွန်းလည်းယူအဲ့လိုနည်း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 လေးပဲလိမ့်ရကွာနည်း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 လေးလိမ့်ုံနဲ့အဆင်မပြေဘူးကွာမိတ်ကတိပါရဲ့နည်းနည်းပါပါလိမ့်ုံနဲ့အဆင်ပြေဆန်းခရင်ဆိုရင်အမျိုးအားကြောင့်နေနေလေးလေးလုံးဝလုံးဝအဆင်မပြေနိုင်တဲ့အပြင်ကို तू ကထပ်ပြီးတော့တော့လိမ့်ပေးရရေပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကဆန်းခွင်လိမ့်ဖို့လည်းမပြင်းနဲ့ညံ့ညလိမ့်ရမှလည်းမနှမျောနဲ့အများကြီးလိမ့်ဆန်းခွင်ညံ့ညလိမ့်လေကိုယ့်ရဲ့ skin အတွက်ကောင်းကျိုးတွေပိုရလိမ့်ပဲပေါ့နော်တစ်ခုရှိတာကတော့ double cleansing တေချာလုပ်ပြီးအဲ့ဒါဆိုလို့ရှိရင်ကွာအသားညစ်တယ်ဆိုတော့ဘာလဲလို့တော့မေးယူပါမယ်နော်ဒီခေါင်းစဉ်လေးရဲ့ဒီအဓိက main အချက်ပေါ့နော်ဆန်းခွင်နဲ့ collagen စစောတော့ကဆက်ဆက်မှုရှိရဲ့လို့ပြောပြပါရေပေါ့နော်ဘလိုမျိုးဆက်ဆက်မှုရှိလဲဆိုလို့ရှိရင်လေဒီခန္ဓာကိုယ်မှာရှိတဲ့ပေါ့နော်ဘယ်နေရာပဲဖြစ်ဖြစ် body ပဲဖြစ်ဖြစ် face ပဲဖြစ်ဖြစ်ပေါ့နော်ဘယ်နေရာပဲဖြစ်ဖြစ်ဒီနေရောင်ထိတာများလို့ရှိရင်နေရောင်ထိလေခန္ဓာကိုယ်ရဲ့ collagen တက်ကဆုံးရှုံးလေနေရောင်ထိလေ collagen တက်ကဆုံးရှုံးလေအသားရည်တင်းရင်းမှုတွေကလည်းပျောက်ဆုံးလေပေါ့နော်အဲ့ဒါကြောင့်เนาะနေရောင်ကတော့အမြဲထိနေရမှာပဲလေဟိုလုံးဝကာလို့မရတာပေါ့เนาะပြောမယ်ဆိုလို့ရှိရင်လေအဲ့ဒီအတွက်ကြောင့်အဲ့ collagen တက်ဆုံးရှုံးမှုကိုကာကွယ်ဖို့အတွက်ဆိုလို့ရှိရင် body ဆိုလဲ body အလျောက်ဆန်းခရင် face ဆိုလဲ face အလျောက်ဆန်းခရင်တည်တည်ချာချာလေးလိမ့်ပေးဖို့လိုအပ်တာပေါ့เนาะပြောချင်တာကတော့ဆန်းခရင်လိမ့်လို့ရှိရင် collagen တက်ဆုံးရှုံးမှုတက်တာတယ်
สังคมเรียนรู้สิ่งคอลเลจเด็กส่งชมว่าปูบีดอมยาสินายเนี่ยบ่เนาะแต่จีรันเนี่ยคอลเลจเด็กที่อ่ะเนี่ยเนี่ยส่งชมมาไปบ่เนาะอะถ้ากูมาลิกว่าสังคมมาไม่เรียนรู้สิ่งแต่ปูส่งชมมาอ๋อติล่ะอะถ้าจังที่สังคมโอเลติชาลีเลี้ยบีเมดีขนาดกูแล้วกูเลติชาลีเลี้ยบีเมเป็นยังไงสังคมเลติชาลีเลี้ยบีเมบ่เนาะไอ้ลมยูเลติชาลีเลี้ยบีรู้สิ่งดีขนาดกูเรก้าคอลเลจเด็กที่ก้าส่งชมูย้อนเลยสีไหนเนี่ยบ่เนาะส่งเราส่งชมไม่ได้ไม่ย้อนเลยสีไหนเนี่ยไอ้เราสปรีมันนี่ไปที่คู่ตาวิบ่เนาะไอ้เราเนี่ยสูตรเสียงเราว่าป้าเฟ่ไปบ่เนาะดีวิดีโอเลยมาบ่เนาะที่ก้าจะเจอเนี่ยจ้าเราสังเครื่องตีชาลีเลี้ยบีบ่เนาะสังเครื่องเลี้ยงเรามาแต่ที่ก็เลี้ยงเจ็ดดีบ่บ่เนาะไอ้ที่เอพิโอมาที่ตีนได้ไม่ใช่ปัญญาบ่เนาะไอ้เราเนี่ยหายไปตัวเอวิโอเจ้าตัวเบียบ่เนาะที่ก้าจะเจอเนี่ยเราเลยสังเครื่องบ่เนาะนี่เป็นอย่างนั้นเนี่ยสังเครื่องมาพิมพ์มันเลี้ยบีบ่เนาะแล้วก็ที่บอดี้ออฟเฟซก็บ่เนาะไอ้ตัวก็สังเครื่องมาพิมพ์มันเลี้ยบีจีบ่เนาะปีลูซี่เราจะเจอการสังเครื่องเลี้ยบีโอเลยลีมันเลี้ยงเนี่ยบ่เนาะหญ้าอีเล่งชาเลยติล่ะบ่ามีผู้ทะพงทะพงน่ะเล่งชาเลยบ่เนาะหญ้าลิกาวนี่แหละหญ้าลูกโกดซูจูสว่าบ่ามีผู้บ่เนาะไอ้ซังควินอ่ะจ้าลิอ่ะจังคันญาญานี่ตาเล่งไปบ่เนาะคันน่ะดีญณาဆိုလို့ရှင်လဲญณาลิแลဆိုလဲလက်6ဆိုလဲ6บ่เนาะအကုန်လုံးတစ်ခုလုံးเล่งไปบ่เนาะအဲအဲ့ဒါလေးကိုအဓိကပြောချင်တာဒီဗီဒီယိုလေးမှာကြတော့လေအဲ့ဆိုလို့ရှင်အဆုံးထိကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ဗီဒီယိုလေးတွေမှာလည်းပြန်လဲဆုံးတွေ့မယ်เนาะ